အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ရဲ့ blog ပိုင်းကိုမျိုး channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဂျပန်တစ်တော်အကောင့်ဖွင့်ကြည့်ပေမဲ့ဂျပန်စင်ကမရှိလို့ VPN ချိတ်ရတာအဆင်မပြေလို့စိတ်ညစ်နေရလားဒါဆိုရင်ကျွန်တော်ကိုမိနစ်ပိုင်းပဲအချိန်ပေးပါမိနစ်ပိုင်းအတွင်းမှာအသင်ရဲ့ဖုန်းထဲမှာဂျပန်တစ်တော်အကောင့်တစ်ခုစင်ကလုံးဝမလို့ပဲအခမဲ့ဖွင့်တတ်သွားစေရမယ်လို့ကျွန်တော်အာမခံပါတယ်အလွယ်ဆုံးအဆင့်တွေနဲ့ဖွင့်နည်းကိုပြောပြပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့လည်းဖိတ်ခေါ်ချင်ပါတယ်ဂျပန်တစ်တော်အကောင့်တစ်ခုဖွင့်မယ်ဆိုတော့ကျွန်တော်တို့ကပထမဆုံး Gmail အကောင့်အသစ်တစ်ခုရှိရပါမယ်ပြီးရင် Chrome ထဲမှာရှိတဲ့ data တွေလည်းရှင်းထားပါမယ်ကျွန်တော် data ရှင်းဖို့အတွက် Chrome ကိုလက်ကလေးနဲ့ဖိထားလိုက်ရပါမယ်ပြီးရင်အပေါ်ဆုံးမှာရှိတဲ့စာလေးကိုနှိပ်လိုက်ပြီးရင်ဒီထဲမှာ storage UJet ကိုနှိပ်လိုက် storage UJet ကိုနှိပ်ပြီးတော့ဒီက clear data ကိုနှိပ်လိုက်ပြီးရင်ဒီအောက်ဆုံးမှာရှိတဲ့ clear data ကိုနှိပ်လိုက်ဒါဆိုလို့ရှိရင် Chrome ထဲမှာရှိတဲ့ data တွေအားလုံးဒါကျွန်တော်တို့ရှင်းသွားပြီလို့ပြောလို့ရတယ် Chrome က data ရှင်းပြီးသွားပြီဆိုတော့ကျွန်တော်တို့ VPN ခံရမယ်ပေါ့နော် VPN ခံမယ်ကျွန်တော်တို့ကဂျပန်တစ်တော့အကောင့်ဖွင့်မှာဖြစ်သည့်အတွက်ဂျပန် server ကိုရွေးမယ်ကျွန်တော်ကတော့ဒီမှာရွေးပြီးသားတိုဂျိုကိုရွေးပြီးတော့ကျွန်တော်တို့ VPN ခံမှာဖြစ်ပါတယ်ကျွန်တော်တို့ VPN ခံပြီးသွားပြီဒါဆိုရင် VPN ခံပြီးသွားပြီဆိုတော့ကျွန်တော်တို့ကအရင်ဆုံးပထမဆုံးအနေနဲ့ Chrome ထဲကိုဝင်မယ် Chrome browser ဝင်မယ် Chrome browser ဝင်ပြီးတော့ကျွန်တော်တို့ဒီမှာ Gmail အကောင့်ကလေးတွေ့ရလိမ့်မယ်အဲ Gmail အကောင့်ကလေးနဲ့ login ဝင်လိုက်login ဝင်ပြီးလုပ်ပြီးသွားပြီဆိုကျွန်တော်ကတော့ဒီအောက်ကစာတန်းလေးကိုရွေးလိုက်မယ်ကျွန်တော်ဒီဘက်ကဘယ်ဘက်ကစာလေးပဲကျွန်တော်ဆက်ရွေးလိုက်မယ်ပေါ့ဗျာဆက်ရွေးလိုက်မယ်အောက်နားလေးဆွဲကြည့်လိုက်ပါဂျပန်စာပါဝင်မဝင်အခုဆိုရင်ဒါဂျပန်စာတွေနဲ့ဒီမှာဂျပန်စာပါဝင်သွားပြီပေါ့နော်ဂျပန်စာပါဝင်သွားပြီဆိုတော့ကျွန်တော် server မှာ tiktok.com ဆိုပြီးတော့ရိုက်ရှာလိုက်မယ် tiktok.com okay ဒါဆိုကျွန်တော်တို့ကဆက်ပြီးတော့ login ဝင်လိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ဒီပုံစံလေးတွေ့သွားပြီဒီပုံစံလေးတွေ့ရင်ကျွန်တော်က open tiktok တွေကိုဒါတိုင်းမဝင်မဲ့နဲ့ not now ကိုကျွန်တော်ဝင်လိုက်မယ်ဟုတ်ပြီကျွန်တော်တို့ဒါဆို login ဝင်မယ် login ဝင်မှာကျွန်တော်တို့က tiktok တစ်ခါမှမဖွင့်ရသေးတဲ့ gmail အကောင့်အသစ်ဖြစ်ရမယ်အဲဒါဆိုတော့ကျွန်တော်ဒီ gmail အကောင့်က tiktok တစ်ခါမှမဖွင့်ရသေးဘူးဒါကြောင့်ကျွန်တော်ဒီ gmail အကောင့်နဲ့ login ဝင်မယ်အဲဒါကြောင့်ကျွန်တော် continue as ကိုနှိပ်လိုက်မယ်ဟုတ်ပြီကျွန်တော်တို့ login ဝင်လိုက်ပြီကျွန်တော်တို့ဒီမှာပထမဆုံးမွေးတက္ကရာထည့်ရမှာဖြစ်ပါတယ်ကျွန်တော်တို့ပထမဆုံးကိုယ့်ရဲ့မွေးတက္ကရာအမှန်ကိုထည့်ရင်တော့ပိုကောင်းတာပေါ့ဗျာဒါပေမဲ့မွေးတက္ကရာက18နှစ်ပြည့်ပြီးသူဖြစ်ရမယ်ပေါ့နော်18နှစ်ပြည့်ပြီးကျွန်တော်ကတော့ဒီနေရာမှာမွေးတက္ကရာထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ user name ထည့်ရမယ် user name ကျွန်တော်ထည့် user name အတူရှိရတယ်ဆို skip ပဲနှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်ဂျပန်တစ်တော့ account ထဲကိုကျွန်တော်တို့ဝင်နေပါပြီကိုယ့်ရဲ့ account ကဂျပန်တစ်တော့ accountဟုတ်မဟုတ်ဘယ်မှာသွားကြည့်ရမလဲဆိုတော့ညာဘက်အောက်တောင်မှာရှိတဲ့ profile လေးကိုနှိပ်လိုက်ပါပြီးလို့ရှိရင်အပေါ်မှာပြထားရဲ့ set ကလေး30ကိုနှိပ်လိုက်ပါပေါ်ဆုံးမှာရှိတဲ့ manage account ထဲကိုဝင်လိုက်ပါပြီးလို့ရှိရင်အောက်ကရှိတဲ့ account region ဆိုတဲ့နေရာမှာဘေးမှာကြည့်လိုက်ပါဂျပန်ဆိုပြီးတော့ပေါ်နေပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ account ကဂျပန်တစ်တော့ account ရရှိသွားပါပြီကျွန်တော်တို့ဘက်ပြန်ထွက်လိုက်မယ်ဘက်ပြန်ထွက်လို့ရှိရင်ဒီမှာ open tiktok ဆိုပြီးတော့ပေါ်နေတာတွေ့ရလိမ့်မယ်အဲ့ဒါကဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က tiktok application ကိုဖြတ်ထားသည့်အတွက်ပေါ်နေတာဖြစ်ပါတယ်ကျွန်တော်ဒီထဲကိုဝင်ပြီးတော့ကျွန်တော်တို့ရဲ့ tiktok application ကို install လုပ်လိုက်ရင်ကျွန်တော်တို့ရဲ့ Japan TikTok အကောင့်ကအောင်မြင်စွာရရှိသွားပါပြီကျွန်တော်ဒီကနေပဲ open ကိုနှိပ်လိုက်မယ်ကျွန်တော်တို့က Japan အကောင့်ဟုတ်မဟုတ်သွားစစ်မယ် profile ထဲကိုဝင်မယ်ပေါ်မှာရှိတဲ့မြင်းသုံးချောင်းလေးကိုနှိပ်လိုက်မယ်ပြီးရင် setting and privacy တွေကိုနှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့လူရုပ်ပုံထဲမှာရှိတဲ့အကောင့်ကလေးကိုနှိပ်လိုက်မယ်အကောင့်ထဲကိုဝင်မယ်ပြီးရင်ပေါ်ဆုံးမှာရှိတဲ့အကောင့် information တွေကိုဝင်မယ်အဲ့မှာကြည့်လိုက်ပါကျွန်တော်တို့အောက်ဆုံးမှာရှိတဲ့အကောင့် region ဆိုတဲ့ဘေးမှာဂျပန်ဆိုပြီးပေါ်နေပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့အကောင့်ဟာဂျပန်တစ်တော့အကောင့်ဖြစ်တယ်ဆိုတာဒါသိကြသွားပါပြီအဆုံးထိလိုက်ပါကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဒီဗီဒီယိုကနေအကျိုးတစုံတရာရရှိမယ်လို့လည်းမျှော်လင့်ပါတယ်အားလုံးကျန်းမာချမ်းသာကြပါစေ